အားလုံးပဲမင်္ဂလာပါခင်ဗျာ Horror Themes မြန်မာ Channel ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ကျွန်တော်နာမည်ကျော်ကျော်ပါကျွန်တော်ရဲ့ Channel လေးကနေပြီးတော့တရေပီတာနဲ့တဲထွေရင်ဖူလျှို့ဝဆန်းကျင်အသံထွက်ဇလံကောင်းများပုံမှန်တင်ဆက်ပေးလျက်ရှိပါတယ် Channel လေးကို Subscribe နှိပ်ပြီးတော့အားပေးကြပါအောင်နော်ဒီနေ့ညမှာတင်ဆက်ပေးမယ့်ဇလံလေးကတော့ Sherlock Holmes နဲ့တစီကြီးရွာလူသတ်မှုလို့အမည်ရတဲ့ဘာသာပြန်စုံတော့ဇလံလေးပဲဖြစ်ပါတယ်ခင်ဗျာဒီဇလံလေးဟာဆိုရင်ဖြင့်1944ခုနှစ်ကထွက်ရှိခဲ့တဲ့ Scarlet Claw ဆိုတဲ့ရုပ်ရှင်ကိုဘာသာပြန်တင်ဆက်ပေးထားခြင်းဖြစ်ပါတယ်ဟုတ်ကဲ့ဇလံလေးကိုစတင်လိုက်ရအောင်နော်အေဂျင်လာတဲ့စောင်းညလေးတညာဖြစ်ပါတယ်ဝီလီဆိုတဲ့စာပို့သမားဟာမတ်ကြီးရွာအနီးကမြေကမ်းပါးဘေးကနေရွာထဲဘက်ကိုရှောက်လာပါတယ်သူကမုတ်စိမ်မွေးနှခမ်းမွေးထူထူနဲ့မျက်မှန်ထူထူကြီးတစ်လက်ကိုတတ်ထားပါတယ်စာပုသမားတယောက်ထဲနှင်းနေကြမှာရှောက်လာရင်တဖြည်းဖြည်းနဲ့ရွာလေးထဲရောက်လာပါတယ်ရွာထဲကညာလုံးပေါက်ဖွင့်တဲ့ဆိုင်လေးတွေကိုသူ့ဝင်လိုက်ပါတယ်အလိုဝီလီပါလားဒီအချိန်ထိစာလိုက်ပို့နေတာတော့မဟုတ်ပါဘူးနော်ဖုန်းတော်ကြီးကဆိုင်ထဲကနေဝီလီဝင်လာတာကိုမြင်တဲ့အတွက်မေးလိုက်ပါတယ်စာလိုက်ပို့နေတာမဟုတ်ပါဘူးဖာသာရဲ့အလုတ်ချိန်ပြီးတော့တငယ်ချင်းနေစီသွားပြီးပြန်လာတာပဲအိမ်မပြန်ရှင်သေးတာနဲ့တယောက်ထဲလမ်းလျှောက်နေတာလေပြီးတော့ဘိုက်ထဲကစားတယ်လို့ရှိတာနဲ့ဒီကိုလာခဲ့တာပဲဝီလီကအဲ့ဒီလိုပြောပြီးဖုန်းတော်ကြီးကိုပြုံးပြပါတယ်ပြီးတော့ဖာသာထိုင်နေတဲ့ဇပွဲမှာပဲဝင်ထိုင်လိုက်ပါတယ်စားစရာကတော့ပါမုတ်မီးခင်နဲ့ထောပတ်ပဲရတော့မယ်ဝီလီရော့လောလောဆယ်ကော်ဖီတောက်ဆိုင်ရှင်အတော်ကြီးကဝီလီအရှိကိုကော်ဖီတစ်ခွက်ချပေးပါတယ်ဝီလီကကော်ဖီကိုတငုံတောက်လိုက်ပြီးဖာသာကိုကြည့်ရင်မေးပါတယ်ဖာသာကအခုထိမပြန်သေးဘူးလားတော်တော်ညံ့နေပြီနော်ခဏနေရင်ပြန်တော့မယ်ဝီလီညစာစားရင်မိတ်ဆွေတွေနဲ့စုံနေလို့မပြန်ဖြစ်သေးပဲတော်တော်ကြာသွားတယ်ဒီအချိန်မှာပဲရွာကလေးနဲ့မြေကမ်းကြားကဖះရှိခိုးချောင်းကနေခေါင်းလောင်းထိုးတန်ထွက်လာပါတယ်အလိုခေါင်းလောင်းကိုဘသူထိုးလိုက်တာလဲဖះเจ้าမှာဖာသာတယောက်တည်းရှိတာလေခုဖာသာကဒီမှာရှိနေတယ်ဘလို့ဖြစ်ပြီးခေါင်းလောင်းတန်ထွက်လာတာလဲဝီလီကတအံတော်မေးလိုက်ပါတယ်ဖះเจ้าကခေါင်းလောင်းထိုးတန်ကြားပြီးတဲ့ကဆိုင်ထဲရှိနေသူအကုန်လုံးမျက်နှာပြက်နေကြပါတယ်ဘာလို့လဲဆိုတော့ပြီးခဲ့တဲ့လကဖာသာခရီးသွားနေတုန်းညတညမှာဖះเจ้าမှာဘသူမှမရှိပဲခေါင်းလောင်းထိုးတန်ထွက်လာခဲ့ပါတယ်နောက်တနေ့မနေ့မှာတော့ရွာတွေကတိုးတွေမြေကမ်းတစ်ပြေးမှာတည်ဆုံနေတာကိုထိတ်လန့်ပွေတွေ့ခဲ့ကြရပါတယ်အားလုံးလည်းခဏနှုတ်ဆက်နေပြီးမှဆိုင်ရှင်အတော်ကြီးကစကားဆပြောပါတယ်ဒီရွာမှာအရင်ကမကောင်းဆိုးရွားတကောင်ရှိခဲ့တယ်ခုတကယ်ပဲအဲ့ဒီမကောင်းဆိုးရွားကပြန်ပေါ်လာပြီလားမသိပါဘူးတို့တွေတော့မမှီပေမဲ့လူကြီးတွေပြောပုံအရတော့အဲ့ဒီမကောင်းဆိုးရွားဟာလူတွေတရိတ်ဆန်တွေရဲ့လက်ဘင်းကိုလက်သေးကျွန်းနဲ့ထိုးပေါက်ပြီးတတ်ခဲ့တယ်တဲ့သူကလူတွေကိုတတ်မဲ့ညမှာဖះเจ้าကခေါင်းလောင်းထိုးတန်ထွက်လာတာပဲတဲ့ဆိုင်ရှင်အတော်ကြီးလည်းပြောရင်းနဲ့ညင်းညူနေပါတယ်ဒီအခါမှာစာပုသမားဝီလီကကျွန်တော်ကတော့ဝန်ထမ်းအနေနဲ့ရှောက်တာအရန်ကြီးမကြသေးတော့ဒီဇလန်းတွေကိုတေချာမသိဘူးဗျပြီးခဲ့တဲ့လာဆန်းကလည်းတိုးတွေလဘင်းဖောက်ပြီးအသက်ခံရတာတော့သိတယ်ဒီအခါမှာအခြားတယောက်ကတို့လည်းပြီးခဲ့တဲ့လကတိုးတွေအသက်ခံရတာကိုရီကြုံဘူးတာပါအရင်ကဖြစ်တယ်ဆိုတာကတော့တဆင့်စကားကြားဘူးယုံမယ်ဒါပေမဲ့ဖြစ်တဲ့ပုံစံကတော့တူနေတယ်ခုလည်းခေါင်းလောင်းထိုးတဲ့အသံကြားရပြီဘာမှမဖြစ်ဘူးပဲဆူတောင်းရမှာပဲဒါနဲ့ဖာသာကြီးမနဲ့မှပဲပြန်ပါလားကျွန်တော်တို့လည်းလူလိုက်ခဲ့မယ်လေဒီလိုပြောတဲ့အခါမှာဘုန်းတော်ကြီးကကျုပ်တို့အခုပဲပြန်လိုက်မယ်ဗျာဘာမှမဖြစ်တော့ဘူးထင်ပါတယ်တကယ်လို့တယောက်ယောက်ကအရေးကြီးလို့ဖះเจ้าရောက်လာပြီးတော့ကျွန်တော်နဲ့တွေ့ကျင်လို့ခေါင်းနှောင်းတီးနေတာလည်းဖြစ်နေတာပဲဒီအခါမှာဆိုင်ရှင်အတော်ကြီးကဘုန်းတော်ကြီးရဲ့အနီးကိုလာပြီးတော့ကျမကတော့မပြန်စေချင်ဘူးဖာသာရဲ့ဟိုတလောကတိုးတွေအသက်ခံရပြီတဲ့ဟာစိတ်ထဲထင်နေတာမနဲ့မှသွားကြည့်တာကောင်းမယ်ဒါမှမဟုတ်လေဒီမှာရှိတဲ့လူအကုန်ဖာသာနဲ့လိုက်သွားကြမလားဆိုင်ရှင်အတော်ကြီးကဒီလိုလှမ်းပြီးမိတဲ့အခါမှာအားလုံးကနှုတ်ဆက်နေကြပါတယ်သူတို့ရွာမှာအရင်ခေတ်ကမကောင်းဆိုးဝါးတကောင်ဟာလူနဲ့တရိတ်ဆန်တွေကိုလက်သေးချွန်နဲ့ဖောက်ပြီးတော့တတ်ဖြတ်တယ်လို့ပါဇက်ရာဇဝင်တစ်ခုရှိခဲ့ပါတယ်မကြမီကာလကလေးကအလားတူဖြစ်ရက်တစ်ခုပေါ်လာခဲ့တာမို့ထိုပါဇက်ရာဇဝင်ဟာအမှန်တကယ်လားဆိုပြီးရွာသူရွာသားတွေဟာ
အနေငယ်စိုးရင်စိတ်ဝင်နေကြပါတယ်။ယခုလည်းခေါင်းလောင်းထိုးတန်ကြပြီးဘာဖြစ်မလဲလို့သိချင်နေကြပေမဲ့မနက်မှသွားကြည့်ချင်ကြပြီးတော့ယခုညအဖို့တော့ဒီဆိုင်ထဲမှာသာတကားပိတ်ပြီးတော့လုံလုံချင်ချုံနေချင်နေကြပါတယ်။ဒီနောက်တော့ဖုန်းတော်ကြီးလည်းရပါတယ်ကျွန်တော်သွားလိုက်မယ်။ဘယ်သူမှလိုက်မနေပါနဲ့။ဘာမှလည်းမဖြစ်ပါဘူး။အရန်စိုးရင်မနေကြပါနဲ့။ကဲခွင့်ပြုအောင်ဗျာ။ဒီလိုပြောပြီးဖာသာကဆိုင်အပြင်ထွက်တဲ့အခါမှာစာပို့သမားဝီလီကကျွန်တော်ဖာသာနဲ့လိုက်ခဲ့မယ်လေဒီလိုပြောပြီးတော့တကားဝါကိုရှောက်သွားပါတယ်ဆိုင်ရှင်အတော်ကြီးကတကားဝါလာပြီးတော့ဝီလီနင်ကတစ်ချိန်လုံးလို့လို့ငူးနေတာဖာသာနဲ့လိုက်သွားပြီးတော့မကူညီဘဲနဲ့ဖာသာကိုသွားရစ်မနေနဲ့နော်အာစိတ်ချပါအတော်ရဲ့ကျွန်တော်လူကြီးတယောက်ပါဗျာကလေးကလားတွေကျွန်တော်မလုပ်ပါဘူးဒီလိုပြောပြီးတော့ဖုန်းတော်ကြီးနဲ့ဝီလီဟာဖះเจ้าရှိရာကိုရှောက်သွားကြပါတယ်။လမ်းတစ်လျှောက်လုံးမှာဖုန်းတော်ကြီးလည်းဖះเจ้าကခေါင်းလောင်းထိုးတဲ့ဟာပါဇက်ရာဇဝင်တွေကမကောင်းဆိုးပါပြန်ပေါ်လာတာမဟုတ်ပဲနဲ့တာမန်ကိစ္စလေးမျှတာဖြစ်ဖို့ဆူတောင်းလျက်ရှိနေပါတယ်။ဒါပေမဲ့ဖုန်းတော်ကြီးရဲ့ဆူတောင်းမပြေခဲ့ပါဘူး။ဖះเจ้าရောက်တဲ့အချိန်မှာခေါင်းလောင်းထိုးတဲ့ဂျိုးအနီမှာအမျိုးသမီးတူလဲကြနေပါတယ်။မောင်ရဲ့လဲနေတဲ့အမျိုးသမီးကိုလှမ်းကြည့်လိုက်တဲ့အခါမှာတော့အမျိုးသမီးရဲ့လက်ပင်းမှာလက်သေးချွန်နဲ့အားပြင်းစွာဖောက်ထားချစ်ထားတဲ့ဒဏ်ရာတွေတွေ့ရပါတယ်။ထိုဒဏ်ရာရောက်လဲအမျိုးသမီးလည်းသေဆုံးနေပြီဖြစ်ပါတယ်။ဒီအခါမှာဖုန်းတော်ကြီးကဝီလီယေဂျာလေးဒီပန်နီပဲစိတ်မကောင်းစရာကွယ်မင်းရဲစခန်းကစာဂျင်သောမစင်ကိုတွားပြီးအကြောင်းကြားငါကလည်းဒီလေဒီပန်နီရဲ့အိမ်ကိုတွားပြောလိုက်မယ်ဒီနောက်ဖုန်းတော်ကြီးဟာလေဒီပန်နီအတွက်ဆူတောင်းပေးပြီးတော့သူမရဲ့အိမ်ကိုသွားပါတယ်။ဝီလီလည်းရဲစခန်းကိုသွားပြီးတော့အကြောင်းကြားပါတယ်။နောက်တနေ့နေ့လည်ခင်းမှာတော့သူတို့မြို့လေးရဲ့တခုတည်းသောဟိုတယ်ကစီဝေးခန်းမှာတည်ဆုံးသူလေဒီပန်နီရဲ့ခင်မွန်ဘော့ဘ်ကခြေရွာလူကြီးတွေနဲ့စီဝေးတစ်ခုလုပ်ပါတယ်။ထိုစီဝေးပွဲမတိုင်ခင်စုံတော်ကြီးရှာလော့ခုံနဲ့ဒေါက်တာဝက်ဆန်တို့ဟာလည်း၎င်းဟိုတယ်ကိုရောက်ရှိလာကြပါတယ်။စီဝေးလောက်တာကတော့ Lady Bunny ရဲ့ခင်ပွန် Bob ကသူ့ဇနီးအသက်ခံရတာနဲ့ပတ်သက်ပြီးတော့သူတို့ရွာရဲ့ပါဇက်ရာဇဝင်တစ်ခုဖြစ်တဲ့မကောင်းဆိုးဝါးဟာတဖန်ပြန်ပေါ်လာပြီးဖြစ်ကြောင်းနဲ့ထိုမကောင်းဆိုးဝါးကိုရွာသားတွေသတိထားကြရန်ညဘက်တွေမှာတဦးစားနှစ်ဦးစားအပြင်မထွက်ကြဖို့သတိပေးခြင်းပဲဖြစ်ပါတယ်။ Bob ဟာလူချမ်းသာတယောက်ဖြစ်ပြီးတော့သူဟာမကောင်းဆိုးဝါးဇက်လံကိုအရင်တည်းကယုံကြည်ခဲ့သူတယောက်ဖြစ်ပါတယ်။ပြီးတော့လည်းဖုန်းတော်ကြီးတယောက်ထဲចောင်းဖာနေတာကအနေရရှိနိုင်တာမို့ရွာထဲမှာပဲနေစီဖို့အစရှိသဖြင့်ရွာလူကြီးတွေနဲ့တိုင်ပင်ပြောဆိုပါတယ်ထိုအစည်းအဝေးရောက်နေသူအားလုံးနဲ့အတူနောက်တနေ့မနက်မှာသူဇနီးအာသူဘကိုကျင်းပခြင်းကြောင့်လဲဆိုပါတယ်အများစုကတော့သူတို့ကြားပူးခဲ့ကြတဲ့မကောင်းဆိုးဝါးလက်ချက်ကြောင့်လေဒီပန်နီတေဆုံးရတယ်လို့ထင်ကြေးပေးကြပါတယ်တချို့ကတော့လည်းပါဇက်ရာဇဝင်တွေကမကောင်းဆိုးဝါးဟာတကယ်မဟုတ်ကြောင်းနဲ့လေဒီပန်နီဟာလဲတရဝါတကောင်ရဲ့မတော်တဆတိုက်ခိုက်မှုကြောင့်သေဆုံးရတယ်လို့ထင်ကြေးပေးကြပြန်ပါတယ်။သူတို့အားလုံးထဲမှာလေဒီပန်နီဟာလူသက်ခံရတယ်လို့ထင်ကြေးပေးကြတဲ့သူကတော့ရှိပေမဲ့လည်းအင်မတန်နဲလှပါတယ်။ရှာလော့ဟုန်းနဲ့ဒေါက်တာဝက်ဆန်တို့ကတော့ဘာမှဝင်ရောက်ပြောဆိုခြင်းမရှိဘဲနှုတ်ဆက်နေကြပါတယ်။ဒီနောက်မှာစီဝေးပြီးတဲ့အခါမှာရှာလော့ဟုန်းနဲ့ဒေါက်တာဝက်ဆန်ကရွာထဲကတဲခုခံအသေးလေးကိုသွားပြီးတော့တဲခုဖို့အတွက်စည်ရင်ပေးလိုက်ပါတယ်။တဲခုခံပိုင်ရှင်ဟာစီရင်မှာရှာလော့ခုံးနဲ့ဒေါက်တာဝက်ဆန်လို့ရေးထားတာကိုတွေ့တာနဲ့အနေငယ်မျက်လုံးပြူသွားပါတယ်။စုံတော်ကြီးရှာလော့ဟုံးကိုတဲခုခံပိုင်ရှင်ကနာမည်ကြားပူနေတဲ့အတွက်ဖြစ်ပါတယ်။ဒီနောက်တော့ရှာလော့ခုံးနဲ့ဒေါက်တာဝက်ဆန်လည်းအချိန်ရှိသေးတာမို့ထိုညနေခင်းမှာဘော့ပြဲအိမ်ကိုသွားပါတယ်။ဘော့ဟာသူ့ရဲ့ဇနီးအလောင်းကိုအိမ်မှာပဲထားထားပြီးတော့နောက်တနေ့မနက်မှာမြုပ်နှံမှာဖြစ်ပါတယ်။ရှာလော့ဟုံးရောက်တဲ့အခါမှာဘော့ဘ်ကလက်လိုက်လဲလဲပဲကြိုဆိုပြီးစကားပြောပါတယ်။ဒီနောက်ရှာလော့ဟုံးကလေဒီပန်နီရဲ့အလောင်းကိုကြိရှုခွင့်တောင်းတဲ့အခါမှာဘော့ဘ်ကခွင့်ပြုတာနဲ့ပဲရှာလော့ဟုံးကသေချာစွာကြိရှုပါတယ်။လက်ဖင်းကဒဏ်ရာတွေကိုကြည့်ပြီးတော့ရှာလော့ဟုံးကခမည်းမိမကလူသက်ခံရတာပဲဗျ။ထိုကဲ့သို့ပြောလိုက်ပါတယ်။ဒါနဲ့ပဲဘော့ဘ်ကရှာလော့ဟုံးကိုခမည်းဒီနေကံမဟုတ်တော့သေချာမသိဘူးထင်တယ်။ဒီရွာကလူတွေဟာမကောင်းဆိုးဝါးအောင်လူတိုင်းကြောက်ရွံ့ကြတယ်ဗျ။အရင်ကတော့ပါဇက်ရာဇဝင်ဆိုပေမဲ့လေကျုံမိမအသက်မခံရခင်တလားကျော်လောက်ကဒီပုံစံနဲ့ပဲသူတွေအသက်ခံရတာဗျ။
ခုဒီမကောင်းဆိုးဝါးပေါ်လာပြန်ပြီခင်ဗျားမကောင်းဆိုးဝါးရှိတာမယုံလို့လားဗျတိုးတွေတက်ခံရတဲ့ညကဖះเจ้าကခေါလောင်းထိုးတာကိုဒီမကောင်းဆိုးဝါးလက်ချက်ပဲလို့ကြုတ်ကထင်တယ်ဒီအခါမှာရှားလော့ဟုံကကျွန်တော်ကမကောင်းဆိုးဝါးကိုမယုံဘူးလို့ပြောနေတာမဟုတ်ပါဘူးခင်ဗျားမိမလူတက်ခံရတာလို့ပြောနေတာဗျမကောင်းဆိုးဝါးကြောင့်မဟုတ်ဘူးဒါနဲ့နေပါဦးမစ္စတာဟုံခင်ဗျားနာမည်ရှာလောက်ကုန်နော်ဘော့ကမေးလိုက်ပါတယ်ဟုတ်ပါတယ်ကျုံနာမည်ရှာလောက်ဟုံပါပဲဟုတ်ပါပြီမစ္စတာဟုံကျုံမိမအသက်ခံရတာကခင်ဗျားနဲ့ဘာဆိုင်လို့လဲဒါခင်ဗျားလို့မဟုတ်ဘူးလေဒီမှာရဲဌာနရှိတယ်စာဂျင်တော်မစင်ကဒီအဖြစ်ပြက်အကုန်သိတယ်ခင်ဗျားနဲ့ကမဆိုင်ဘူးခုလောလောဆယ်ခင်ဗျားတို့ပြန်ကြတော့ဟုတ်ပါပြီမစ္စတာဘော့ဒါမဲ့ဒီကိစ္စကကျုပ်နဲ့လည်းဆိုင်နေပြဒီစာဖတ်ကြည့်ထိုးတို့ပြောပြီးရှာလော့ဟုံကသူ့ရဲ့အိတ်ကတ်ထဲကနေစာတစောင်ထုတ်ပြီးတော့ဘော့ကိုပေးလိုက်ပါတယ်ဘာစာလဲပြဆုံတော့ကြည့်ရဲ့ခင်ဗျားမိမကျုပ်စီပို့ခဲ့တဲ့စာပဲသူအန်ရရှိနေပြီမို့ကျုပ်စီကိုအမှုအပ်ပြီးအကူအညီတောင်းခဲ့တယ်ကျုပ်လည်းချက်ချင်းလာခဲ့ပြီမဲ့လူသက်သမားကညာရင်းချင်းလက်ဦးသွားခဲ့တယ်ဗျရှာလော့ဟုံကထိုးတို့ပြောလိုက်ပါတယ်ဒါနဲ့ပဲမစ္စတာဘော့ကဒီမှာဆုံးတော့ကြည်လောလောဆယ်ခင်ဗျားတို့ထွက်သွားတော့ကျုပ်မိမလည်းဆုံးသွားပြီခင်ဗျားဘာအမှုမှလိုက်ဆရာမလို့တော့ဘူးခင်ဗျားကမကောင်းဆိုးဝါးကိုဖမ်းလို့လည်းမရဘူးလေပြန်တော့မစ္စတာဟုံးမပြောင်းရင်ကျုပ်ရဲခေါ်ရလိမ့်မယ်နော်ဘော့ကဒီလိုပြောတဲ့အခါမှာရှာလော့ဟုံးကခေါ်မနေပါနဲ့ကျွန်တော်လည်းအခုပဲရဲစခန်းသွားမလို့ပါအလုပ်ရှုပ်ပါတယ်ဒီလိုပြောပြီးတော့ရှာလော့ဟုံးနဲ့ဒေါက်တာဝက်ဆန်လည်းဘော့ရဲ့အိမ်ကနေပြီးတော့ရဲစခန်းကိုထွက်လာခဲ့ကြပါတယ်မစ္စတာဟုံးကြီးမှောင်နေပြီဗျအရေးမကြီးလဲမနဲ့မှရဲစခန်းသွားရအောင်လမ်းမှာဒေါက်တာဝက်ဆန်ကပြောလိုက်ခြင်းဖြစ်ပါတယ်လာပါဝက်ဆန်ရဲ့ရဲစခန်းသွားပြီးတော့စာချင်းတော်မစင်နဲ့တွေ့ရအောင်ပြီးမှပဲတဲခိုကံပြန်ကြတာပေါ့ဒီလိုနဲ့ပဲသူတို့နှစ်ဦးသားလဲမတ်ရွာရဲ့ရဲဌာနကိုရောက်လာကြပါတယ်ရဲဌာနရောက်တဲ့အချိန်ကမှောင်စပြုတ်နေပြီဖြစ်ပါတယ်ရှာလော့ဟုံးတို့ကစာဂျင်တော်မစင်နဲ့တွေ့ပြီးတော့လေဒီဘန်နီအသက်ခံရမှုကိုဆွေးနွေးနေပါတယ်။ပြီးတော့ရှာလော့ဟုံးကစာဂျင်တော်မစင်ကိုသူ့ရဲ့ကုတ်အင်းကြီးအိတ်ထဲကနေပြီးတော့တန်ချစ်ကလေးတစ်ခုကိုထုတ်ပြပါတယ်။ဒီတန်ချစ်ကလေးဟာလက်ငါးချောင်းကိုကွေးပြီးတော့ထိတ်ကိုအချွန်ပုံစံပြုတ်လုထားတယ်။ဥယျာဉ်မှုတွေအသုံးပြုနေကြ။မြေတူးမြေကော်တဲ့လက်ကင်တန်ချစ်ကလေးတစ်ခုဖြစ်ပါတယ်။ဒီနောက်ရှာလော့ဟုံးကဒီတန်ချစ်ကလေးကိုကျွန်တော်တို့တဲရတဲ့တဲခုခံရှိဥယျာဉ်ထဲမှာတွေ့လို့ခဏယူလာတာဗျထိုးတို့ပြောလိုက်ပါတယ်အလိုမစ္စတာဟုံးကျုပ်ကိုတလန်းလုံးဒီဟာဒီဘာတစ်ခုမှမပြောခဲ့ပါလားဒေါက်တာဝက်ဆန်ကမကြေမနက်နဲ့ဝင်ပြောလိုက်ပါတယ်ဒီနောက်ဆာဂျင်တော်မစင်ကစုံတော့ကြီးကလူသက်သမားဟာဒီလက်နဲ့တုံးပြီးတော့လေဒီပန်နီကိုတတ်သွားတယ်လို့ဆိုလိုချင်တာလားဗျအတိအကျကြီးမဟုတ်ပေမဲ့လည်းဒီလိုတန်ချစ်မျိုးဒါမှမဟုတ်အလားတူလက်နက်တစ်ခုခုနဲ့ပေါ့ကျွန်တော်တော့အဲ့လိုထင်တာပဲစာချင်းရဲ့ဒါဆိုစုံတော့ကြည်ကမကောင်းဆိုးဝါးဒီရွာမှာရှိနေတယ်ဆိုတာကိုမယုံဘူးပေါ့စာချင်းတော်မစင်ကဒီလိုမေးတဲ့အခါမှာရှာလော့ဟုံးကစာချင်းကတော့ယုံလို့လားစာချင်းရဲ့အင်းကျွန်တော်လည်းမယုံပါဘူးဒါပေမဲ့လည်းရွာသူရွာသားအများစုကဒီရွာရဲ့ဒဏ္ဍာရီလာမကောင်းဆိုးဝါးပြန်ပေါ်လာပြီလို့တစ်ထစ်ချယုံကြည်နေကြတော့ကကျွန်တော်သဘောထားအောင်လေရွာသားတွေအရှိမလောလောဆယ်ထုံမပြောတော့ဘူးဗျာစုံတော့ကြီးခုလိုရောက်လာတာလေဝမ်းသာတယ်ဒေါက်တာဝက်ဆန်လည်းပါလာတော့ပိုကောင်းတာပေါ့ဒါနဲ့စုံတော့ကြီးကဘလို့သိပြီးတော့ရောက်လာတာလေဗျစာချင်းကဒီလိုမေးတဲ့အခါမှာရှာလော့ဟုံးကစာချင်းကိုပြောရအောင်မယ်ခုတည်ဆုံးသွားတဲ့လေဒီပန်နီကကျွန်တော်ကိုစာရေးပြီးတော့အကူအညီတောင်းတယ်သူမမှအန်ရရှိနေပြီဆိုတာကိုကြိုသိနေတဲ့ပုံပဲဗျကျွန်တော်လဲချက်ချင်းလိုက်လာပြီမယ်မမှီလိုက်ပါဘူးပြီးတော့လေဒီပန်နီကအရင်ကလန်ဒန်ပြဿတ်ရုံဒီမှာမင်းသမီးအဖြစ်တရုတ်ဆောင်နေတယ်ပြဿတ်မင်းသမီးလီလီယန်ပဲဗျအဲ့ဒါစာချင်းသိလားရှာလော့ဟုံးကလေဒီပန်နီအကြောင်းကိုပြောပြတော့စာချင်းတော်မစင်ကသူအရင်ကမင်းသမီးလုပ်ခဲ့တာတော့မသိဘူးဗျကျွန်တော်သိတဲ့တော့လေဒီပန်နီဟာလွန်ခဲ့တဲ့နှစ်နှစ်ကဒီရွာကလေးကိုပြောင်းလာပြီးတော့ရွာကလူကုန်တန်တထေးလေးပေါ့ပနဲ့လက်ထပ်လိုက်တယ်ဗျသူတို့လက်ထပ်ပြီး6လကြာမှကျွန်တော်ကဒီရွာလေးမှာတာဝန်ကျတာ
ကျွန်တော်ရှိနေတဲ့တောက်လျှောက်တော့ဘာပြဿနာအရှုပ်ရှင်းမှမရှိတဲ့မိန်းကလေးပါပဲ။ဒီလိုပြောတဲ့အခါမှာရှာလော့ဟုံးကဒီလိုစာချင်ရဲ့လေဒီပန်နီမှာသူပြဆက်မင်းသမီးဘဝတော်မှာချစ်သူရှိခဲ့တယ်ဗျ။သူချစ်သူကပြဆက်မင်းသားပါပဲ။သူတို့အဖွဲ့တွေကပြဆက်မင်းသားနောက်တစ်ယောက်ကလည်းလေဒီပန်နီကိုကြိုက်ခဲ့တယ်လေ။အဲလေဒီပန်နီကချစ်သူနာမည်ကမာတင်နဲ့သူမကိုတစ်ဖက်သက်ကြိုက်နေတဲ့နောက်တစ်ယောက်ကရမ်ဆန်နဲ့နှစ်ယောက်လုံးကပြဆက်မင်းသားတွေပေါ့ဗျာ။အဲ့ဒီနှစ်ယောက်ကမထင်မှတ်ပဲနဲ့ရန်ဖြစ်ကြပြီးတော့ရမ်ဆန်ကလေဒီပန်နီရဲ့ချစ်သူမာတင်ကိုတတ်လိုက်မိတယ်။သူ့နဲ့အတူသူ့နောက်လိုက်တဲ့ယောက်လည်းရံပွဲမှာပါခဲ့တယ်ဗျ။နောက်တော့ရမ်ဆန်ကထောင်အထွက်ပြေးပြီးတော့ဝရမ်းပြေးဖြစ်နေတာ။ရှာလော့ဟုံးကဒီလိုပြောပြတဲ့အခါမှာဆာဂျင်သော့မစင်ကဂျန်နဲ့ဆုံတော့ကြည်ရမ်ဆန်တို့ကိုထောင်ချခဲ့တဲ့တရားသူကြီးလည်းခုဒီရွာမှာရှိတယ်ဗျ။ကျွန်တော်စောစောကပြောဖို့မိနေတာ။သူတို့ရဲ့အတွင်းရေးတွေတော့ကျွန်တော်သေချာမသိပါနဲ့။ဒီတရားသူကြီးကပြဇာတ်မင်းသားတယောက်ကိုအမှုစစ်ဆေးပြီးတော့ထောင်ချပြီးတော့နောက်အငင်းစားယူပြီးဒီကိုပြောင်းလာတယ်လို့ကြားတာ။သူလဲလေဒီပန်နီနဲ့မရှိမနှောင်ပြောင်းလာတာပဲ။ဒီစကားကြားတဲ့အခါမှာရှာလော့ဟုံးကဟင်ဟုတ်လား။ဒါကတော့စာထဲမှာလေဒီပန်နီကမပြောခဲ့ဘူးဗျ။ပြဿနာပဲကြုတ်ထင်တယ်လို့ဆိုအဲ့ဒီတရားသူကြီးဟောင်းလဲပြဿနာတက်ပြီ။ကဲဆာချင်းကျွန်တော်တို့သူ့စီသွားရအောင်။ဖုန်းအရင်ဆက်ပြီးအိမ်ထဲမှာလုံလုံချုံချုံနေခိုင်းတာနော်။ပြီးတော့ကျွန်တော်တို့သွားကြမယ်။ဒီနောက်မှာတရားသူကြီးအိမ်ကိုဖုန်းဆက်ပြီးတော့ရှာလော့ခုံးနဲ့ဒေါက်တာဝက်ဆန်လဲစာဂျင်သော့မစင်တို့ရဲသားတွေနဲ့အတူတရားသူကြီးဟောင်းရဲ့နေအိမ်ကိုလိုက်သွားပါတယ်။ဒါပေမဲ့လည်းသူတို့ရောက်သွားတဲ့အချိန်မှာတရားသူကြီးဟောင်းကတေဆုံးနေပြီဖြစ်ပါတယ်။သူဟာလည်းလေဒီပန်နီလိုပဲလက်ဘင်းမှာလက်သေးရနဲ့လက်ဘင်းပေါက်ထွက်ပြီးတော့တေဆုံးနေခြင်းပဲဖြစ်ပါတယ်။ထိုညတွင်ချင်းပဲတရားသူကြီးဟောင်းအသက်ခံရတာရွာအတွင်းမှာပြန့်နှံ့သွားပါတယ်။ရွာသူရွာသားတွေဟာလည်းမကောင်းဆိုးဝါးကလူတွေဇက်တိုက်တတ်တော့မှလားလို့ဆိုရင်နေကြပါတယ်ဒီနောက်ရှာလော့ခုံကလေဒီပန်နီအသက်ခံရတဲ့ဖះเจ้าနာကိုတွားပါတယ်ဖះเจ้าမှာဖုံးတော်ကြီးလည်းမရှိပဲဖုံးတော်ကြီးဟာလောလောဆယ်ရွာထဲပြောင်းနေနေပါတယ်အေးဆက်ပြီးတော့မှောင်မိုက်တဲ့ညသကောင်ရဲ့အချိန်ကိုရောက်လာပြီပဲဖြစ်ပါတယ်ရှာလော့ဟုံးလည်းဖះเจ้าအနီးတစ်ဝိုက်ရှောက်ကြည့်နေရင်လည်းသူ့ရဲ့နောက်နာကလူရိတ်တံလိုတွေ့လိုက်ပါတယ်ဒါကြောင့်သေချာကြည့်တဲ့အခါမှာအရိတ်တံဟာလည်းနောက်လှည့်ပြီးတော့ပြန်ပြေးသွားပါတယ်ဒါကြောင့်မို့ရှာလော့ဟုံးကပြန်ပြီးပြေးလိုက်တဲ့အခါမှာပြေးရင်လိုက်ရင်လည်းထိုအရေးတဏ္ဍဟာတစ်ပင်တပင်ကိုဝင်တိုက်သွားပါတော့တယ်။ဒီနောက်မှာတရကျန်းထွက်ပြေးသွားပြီးတော့ပတ်ဝန်းကျင်မှာလည်းအတန်တွေညံလာပါတယ်။ရဲသားတချို့နဲ့ဒေါက်တာဝက်ဆန်ဟာရှာလော့ဟုံးကိုမတွေ့ရတဲ့အတွက်ဖခင်ကြောင့်အနီးရောက်နေနိုင်တယ်ဆိုပြီးတော့လိုက်လာကြခြင်းပဲဖြစ်ပါတယ်။သူတို့ရောက်ပြီးတော့ဆော့ဆော့ကလူရိတ်ဟာလည်းရှာမတွေ့အောင်ပျောက်သွားပါတော့တယ်။ဆုံတော့ကြီးကျုပ်ဝက်ဆန်ပါဗျတနက်နဲ့ရမ်းမပြင်းနဲ့နော်ရဲတွေလည်းပါတယ်ဒေါက်တာဝက်ဆန်ကထိုကဲ့သို့အော်ပြောလိုက်ပါတယ်ဟုတ်ပါပြီဝက်ဆန်ကျုပ်ကိုနောက်ရောက်ခံလိုက်နေတဲ့သူကိုတွေ့လို့ဗျဒါပေမဲ့မမီလိုက်ပါဘူးလာဗျစာဂျင်သော့မစင်တို့စီပဲတွားရအောင်ရဲစခန်းရောက်တဲ့အချိန်မှာတော့မိုးဆင်ဆင်လင်းနေပြီဖြစ်ပါတယ်စာဂျင်သော့မစင်မရှိတာနဲ့ပဲသူရောက်လာချိန်ကိုရှာလော့ဟုံးနဲ့ဒေါက်တာဝက်ဆန်လည်းဆောင်လျက်ရှိနေပါတယ်။တော်တော်ကြာတဲ့အခါမှာပဲစာဂျင်သော့မစင်ရောက်လို့လာပါတယ်။စုံတော်ကြီးတို့ပါလားကျွန်တော်စောင့်နေကြတာထင်တယ်။ဟုတ်ပါစာဂျင်ကျွန်တော်သိချင်တာလေးတချို့စာဂျင်ကိုမေးချင်လို့ပါ။ပြီးတော့ပြစရာလည်းရှိလို့ဗျ။ဒီလိုပြောပြီးတော့ရှာလော့ဟုံးကသူ့ရဲ့ကုတ်အင်းကြီးအိတ်ထဲကနေအဝတ်နဲ့ထုတ်ထားတဲ့အရာတစ်ခုကိုထုတ်ပြလိုက်ပါတယ်။အဝတ်ထဲမှာတော့သွေးစွန်းနေတဲ့တန်ကျစ်ကလေးတစ်ခုထွက်ပေါ်လာပါတယ်။ဒီနောက်မှာရှာလော့ဟုံးကဒါကတရားသူကြီးကိုတတ်တဲ့အချိန်ကအသုံးပြသွားတဲ့လက်နက်ပဲစာချင်းအခုနအခင်းဖြစ်ပေါ်တဲ့စီကနေကျွန်တော်တွေ့လို့ကြောက်လာခဲ့တယ်။ရှာလော့ခုံးရဲ့စကားအဆုံးမှာဒေါက်တာဝက်ဆန်ကခင်ဗျားကတော့လှုပ်ပြန်ပြီဗျာ။ကျွန်တော်ခင်ဗျားအနားမှာရှိနေတာခင်ဗျားသတိရောရှိသေးရဲ့လားဗျ။မစ္စတာဟုံးဘာဖြစ်လို့များကြုတ်ကူဘာမှအသိမပြီးတာလဲ။ဒေါက်တာဝက်ဆန်ကထိုကဲ့သို့စိတ်ဆိုးမှန်ဆိုးနဲ့ပြောတဲ့အခါမှာရှာလော့ဟုံးကစိတ်မဆိုးပါနဲ့ဝက်ဆန်ရဲ့ဟိုနေ့ကတန်ကျစ်ကလေးအကြောင်းခင်ဗျားကမပြောထားတာခင်ဗျားစိတ်ဆိုးတော့ခင်ဗျားပုံလေးကချစ်စရာကောင်းနေဗျအဲ့ဒါနဲ့အခုလဲခင်ဗျားစိတ်ဆိုးတာလေးကိုထပ်မြင်ခြင်းလို့ကြိုမပြောတာပါထို့သူပြောပြီးရှာလော့ဟုံးနဲ့ပြုံးလိုက်ပါတယ်ဒါနဲ့ဆိုတော့ကြည်ဒီတန်ချစ်ကဟိုတနေ့ကခင်ဗျားတဲခုကန်အရှိယာယူလာတဲ့ဟာပဲလားဗျစာဂျင်သော့မစင်ကဝင်မေးလိုက်ခြင်းဖြစ်ပါတယ်မဟုတ်တော့ပါဘူးစာဂျင်
ဒီပစ္စည်းမျိုးတွေကအများသားပဲဒါနဲ့ကျွန်တော်ဖခင်ကျောင်းသားတွားရင်းနဲ့အရေးတစ်ခုတွေ့တယ်ဗျလူဆိုတာတော့သိကြပါတယ်အဲ့ဒီလူရဲ့အင်ကြီးပြင်းရင်လွှားရင်းနဲ့တစ်ပင်ပေါ်မှာညှိပြီးတော့အဝတ်ဆချန်ခဲ့တယ်ဗျကျွန်တော်အဲ့ဒါလေးယူလာတယ်ရှာလော့ဟုန်ကအဝတ်ဆလေးတစ်ခုကိုထက်ပြီးတော့အင်ကြီးအိတ်ထဲကနေထုတ်ပြလိုက်ပါတယ်ဆချန်ကဒီအင်ကြီးအဝတ်ဆကိုကြည့်ပြီးတော့ဒီအဝတ်ဆမျိုးကဒီရွာမှာတန်ခါးတိုင်တွေဝတ်ကြတယ်ဗျဒီရွာထဲကနေပဲအဲ့ဒီအဝတ်ဆတွေနဲ့ချုပ်ပေးတာပါခုပုံရဆိုလူတပ်သမားကတန်ခါးတိုင်တယောက်များလားဗျဒီကတန်ခါးတိုင်တွေကဒီကိစ္စနဲ့ပတ်သက်စရာတော့မရှိပါဘူးဆုံးတော့ကြီးဒါပေမဲ့လေဗျကျွန်တော်တို့မြေကမ်းဘေးကတန်ခါးအိမ်လေးတွေစီကိုတွားကြည့်ကြမလားစာဂျင်တော်မ်ဆင်ကဒီလိုပြောတဲ့အခါမှာရှာလော့ဟုန်းကကောင်းပါတယ်စာဂျင်ခုပဲတွားကြတာပေါ့ဒီကတန်ခါးတဲ့ချို့ကမြေကမ်းသားမှာအရင်ထဲကရှိတဲ့နှစ်ထပ်အိမ်၃လေးလုံးကိုငှားပြီးအလုပ်လုပ်ကြတာလေလမ်းတစ်လျှောက်မှာစာဂျင်သွန်ဆင်ကတန်ခါးတဲ့ဒီနဲ့ပတ်သက်ပြီးတော့ရှာလော့ခုံနဲ့ဒေါက်တာဝက်ဆန်တို့ကိုရှင်းပြလာခဲ့ပါတယ်ဒီလိုနဲ့ပဲသူတို့ဟာကန်နာကတန်ခါးအိမ်လေးစီကိုရောက်လာကြပါတယ်နှစ်ထပ်အိမ်လေးတွေဟာ၄-၅လုံးခန့်ရှိပြီးတော့တအိမ်နဲ့တအိမ်ဟာလည်းအလံဝေးလာပါတယ်ထို့အထက်မှာလူမနေတဲ့အိမ်ပြတ်တစ်လုံးစီကိုရှာလော့ခုံလို့လဲတက်ကြည့်ကြပါတယ်စာဂျင်သွန်ဆင်ကတော့အောက်ထပ်ကိုကြည့်ပြီးရှာလော့ခုံနဲ့ဒေါက်တာဝက်ဆန်တို့ကတော့အပေါ်ထက်တက်ကြည့်ကြပါတယ်အပေါ်ထက်ကအခန်းတစ်ခုထဲမှာတော့မထင်မှတ်ပဲနဲ့လူတယောက်ထွက်ပေါ်လာပြီးရှာလော့ခုံရဲ့နောက်ကျောကိုတနက်နဲ့ချိန်လိုက်ပါတယ်လက်နက်ချလိုက်ကိုလူတို့ဒီလိုပြောတဲ့အခါမှာမတက်တာတဲ့အဆုံးရှာလော့ခုံနဲ့ဒေါက်တာဝက်ဆန်တို့လည်းတနက်တွေကိုချလိုက်ရပါတယ်ဒီနောက်ထိုသူကရှာလော့ခုံတို့နဲ့မျက်နှာချင်းဆိုင်ဘက်ကိုရှောက်သွားပြီးတော့ခင်ဗျားစူးစမ်းထားတာတွေအလကားဖြစ်သွားတာ ው တော့စိတ်မကောင်းဘူးဗျာဒါပေမဲ့ခင်ဗျားတော်ပါတယ်ဆုံးတော့ကြည်အခုခင်ဗျားကိုတတ်ရမှာအားနာပေးမယ်လေခင်ဗျားကဝင်းရှုပ်နေတော့မတတ်နိုင်ဘူးဆုံးတော့ကြည်ရဲ့ကျုပ်ကလေဒီပန်နီနဲ့တရားသူကြီးကိုတတ်ပြီးပြီးတော့စရင်ရှင်းရမယ်နောက်တစ်ယောက်ကြံနေသေးတယ်ဗျခင်ဗျားမသိခင်တိတ်သွားစေချင်တယ်ဆုံးတော့ကြည်ဒီလိုပြောနေချိန်မှာအောက်ထက်ကစာဂျင်သွန်ဆင်ကအပေါ်တက်လာပြီးတော့ထိုအခန်းတကားကိုတွန်းဖွင့်တဲ့အခါမှာလူတသမားဟာအာယုံပြောင်းသွားပြီးတော့စာချင်းစီတနက်ထိုးချိန်လိုက်ပါတယ်။စာချင်းလည်းအမြန်ဝှက်ချလိုက်သလိုရှာလော့ခုံးနဲ့ဒေါက်တာဝက်ဆန်လည်းကျမ်းပြင်ပေါ်လှိမ့်ချပြီးတော့လူတသမားရဲ့ကြည်စံကိုရှောင်လိုက်ရပါတယ်။အချိန်နေမဟန်တဲ့လူတသမားလည်းပရင်ပေါက်ရှိရာကိုပြေးသွားပြီးမှန်ကိုခွဲပြီးတော့အောက်ကိုခုံဆင်းသွားပါတယ်။ဒီနောက်မှာအောက်ထပ်ဝရန်တာကနေတဆင့်ရေထဲကိုပြန်ပြီးခုံဆင်းချိန်မှာတော့ရှာလော့ခုံးနဲ့စာချင်းတော်မစင်တို့ဟာအမြန်ပဲသူတို့ရဲ့တနက်တွေကိုစီနဲ့လှမ်းပြီးတော့ပြစ်ကြပါတယ်။လူတသမားဟာတနက်ထိမှန်ပြီးတော့ရေမကူးနိုင်တော့ပဲတည်ဆုံသွားခဲ့ပါတယ်။ဒီနောက်တော့လေဒီပန်နီနဲ့တရားသူကြီးဟောင်းကိုတတ်တယ်။လူတတရခံကိုမိပြီးဆိုတဲ့တဲ့င်းကတရွာလုံးကိုပြန့်နှံ့သွားပါတယ်။မကောင်းဆိုးဝါးလည်းမဟုတ်သလိုလူတသမားဟာလည်းမိပြီးဖြစ်တဲ့အတွက်ရွာသူရွာသားအလုံးဟာစိတ်အေးသွားကြပါတယ်။စာချင်းလူတသမားကတော့သူတတ်မဲ့နောက်လူရှိသေးတယ်လို့ပြောတယ်။ဘသူဖြစ်နိုင်မယ်ထင်လဲ။ရှာလော့ဟုန်းကစာချင်းကိုမေးလိုက်ပါတယ်ဒီအခါစာချင်းသွန်ဆင်ကတခုတော့ရှိတယ်ဗျလေဒီပန်နီနဲ့တရားသူကြီးဒီရွာကိုပြောင်းလာပြီး6လလောက်ကြာတော့ကျွန်တော်ဒီရွာကိုရောက်လာတာပဲကျွန်တော်နဲ့မရှိမနှောင်းပါမစ္စတာရူနီဆိုတဲ့သူနဲ့သူ့ရဲ့သမီးလေးဒီရွာကိုပြောင်းလာတယ်ဗျနောက်တော့သူတို့သားအဖတဲခုကန်အသေးလေးဖွင့်ပြီးတော့ဒီမှာနေနေကြတာအခုထိပါပဲဟုတ်လားစာချင်းဒီအချိန်မှာပဲမစ္စတာရူနီတို့တဲခိုကန်ကနေရဲဌာနကိုဖုန်းဝင်လာပါတယ်တဲခိုကန်ပိုင်ရှင်ရဲ့သမီးလေးဖြစ်သူဟာအသက်ခံရကြောင်းနဲ့သူမရဲ့အဖေမစ္စတာရူနီလည်းလူသက်သမားကိုရှာဖို့အတွက်တနက်ဆွဲပြီးထွက်သွားပြီဖြစ်ကြောင်းပြောလာပါတယ်ဒါနဲ့ပဲရှာလော့ခုံးနဲ့ဒေါက်တာဝက်ဆန်တို့လည်းစာဂျင်သော်မဆင်နဲ့အတူသူတို့တဲခိုကန်ကိုသွားကြပါတယ်တဲခိုကန်ပိုင်ရှင်ရဲ့သမီးလေးဟာလေဒီပန်နီနဲ့တရားသူကြီးဟောင်းတို့လိုပဲလေဘင်းမှာပြက်ရှတိုင်ရနဲ့သိဆုံးနေပါလေ။ဟာ၊ဆုံးတော့ကြည့်ပါလား။အတန်နဲ့အတူရောက်လာတာကတော့လူအုပ်ကြားထဲကနေထွက်လာတဲ့စာပုသမာဝီလီပဲဖြစ်ပါတယ်။ဆုံးတော့ကြည့်။မနေ့ကလန်ဒန်ကစာတစ်စောင်ဝင်လို့ရွန်နီစီကိုကျွန်တော်ယူလာပေးတာ။သူကစာပို့တဲ့သူရဲ့လိပ်စာကိုကြည့်ပြီးတော်တော်လန့်သွားတယ်ဗျ။ခုကြသူ့သမီးလေးအသက်ခံရတာပဲ။ကျွန်တော်ရောက်လာတော့သူကသူ့သမီးလေးအတူပါကိုကူညီပေးဖို့နဲ့သူ့ရဲ့တဲခုကန်နဲ့ဆိုင်ကိုကြည့်ထားဖို့ပြောပါတယ်။ပြီးတော့နှလုံးပြူးတက်လက်နဲ့လူတသမားကိုရအောင်ရှာမယ်ဆိုပြီးထွက်သွားတာပဲ။ဒီအချိန်မှာဒေါက်တာဝက်ဆန်ဟာလည်းအရန်ပင်ပန်းနေတာမို့
Sebuah itu cuma time itu anak juni barai. Tuh time ni sebuah mah cah duri ni tu. Sabu tu mah wili le. Wen time lagi barai. Shalom hongar oh kalian lagi sebuah itu lama time itu. Senja kan wen leh sih ni barai. Jauh jauh sana ha, ya tu dong mubi oh wili tu ne sekarang ini pang pui ni barai. Di nama jauh jauh sana wili. Jua dari ya makau suwa lecah mahupe. Luta tu mah lecah mah ti dua biro. Kau luta tu mau mibi sura si eja bibo. Di ikhama wiliga, hubai biar. Jabi mem luta tu mah ti biro. Nai interoli cama tapi kau luta mupi desura. Daga makau suwa jang pi dawe subiro. Jua dari le tapi biro suyen luni jabi dautai. Dana wili. Cenowar sounda wuturi payana ti cai de biar. Kamia gayo. Tatawat sanga di lo mire akama wili ga. Chinawa ro te te yin po puturi be jai de dautai. Tane wili. Chinawa pampure puturi do uthe ma so yin li. Nau so no luta dama sabu dama pini ra bia di la. Di lo piobi ro tatawat sang le jine ba ro le. Di akama wili ga le. O eri wutu chinawa le pampure. Pare. The postman always ring twice u la be. Hode mo la. Haa, tih ho da ba wili ya. Jami me tau ta ye, eri wotu ma luta ta ma sabu ta ma ba ho ba bu, sabu ta ma han sao na le. Sabu re du ha, en shi peel gu diyen tu ha na cha se mi di da bia. Luta ta ma ga ro ta cha pe di ge re le. Eri te lo zane be, luta mu poto ke ra ma ho la tau ta ye. Ho ba wili ye. Ame, ji za mao, chou ka nao da ba wili ye. Kamiya say do bi ro ta doa ro blu la. Sebuah kan ini tatuan hampir ni dah wili go, tatau wet sengah milai barai. Mahu buaya, ni ni ngan ai sarai kan yang pima. Ku ngan ai turun meli, yang kena wenya ume tua biu. Di lo biu biu wili le cut barai. Kau mami, dana, cina mai suji, Mr. Ho, lo, cok mai suji, beliau tua lah rom biu. Shalom Hongo sebuah wain ni mama tu yari tu ya tau tau sanga tercadu riku lambi lai cimpi pare. Apa ada bi kan ni mian ayu ni lama tiba bu. Di kama saya ni kalu dia oga mahu buaya aku nak pintar dua re. Tau tau ro di mama ayu bi ECC ibu marga di dia. Tau tau sanga sekarang kau ni cima Shalom Hongo. Shuang liye som piama si de engeli terlonsi ku dia oute tercadu agi cimpi pare. Tu engeli ha, lady Penny go tu yau jah bob kau hebekere, teta engeli pihpari. Di engeli go lady Penny ga, teku gan pension ta apa go piala kasa ga kita ni time go ayam pihkepari. Tu engeli go shalom hong le, berimbau dekam man kue biro, teku pin tua kepari. Mr. Ronnie, kemia di masih aw cenoti de, kemia tami le dua cenosi makan biar. Tu dua le human bobo biar. Kemia ada ane ya ulle, kakoi pejin lu ceno kemia zilara ba. Si tua keno, bau mani mana ya? Jelu biar bi me, engli a take sing ni biro, padahaya macam malabe pi ni bare. Mr. Ronnie, kemia si dia mahula. Kemia a te yadu jihau yo lady Penny ne yo patah musi dia, ceno ti dia no. Biro kemia lu tau yau lu ne luta tama patah musi ni dia le ceno ti bibi. Kemia perlu tiga lebih ya. Mau ye tegan ini video, Mr. Ronnie ye akan cuala barai. Perlu tiga lebih suruh cenosiu di ni jenan dasar, lehnaga ni pulai de. Lady Penny ni betul tak mian aku, ceno mesui inspektor apa pihak rapiya. Luda tama mibo naib bank lebih lu barai. Kemia ni time ini video luda tama panzi jenan ya. Di kamar Ronnie le mau ye tegan ini nalom yukai video cuala barai. Okay, Mr. Ronnie. Cina, zai leh awak ni pelbagai bala. Shalom honga tu tu pelbagai kama, teku gan pancing Mr. Ronnie ga. Okay, so nanti, Lady Penny ha longer ni nanti matang eh. Lantang ngah piasa mina mesti awak pelbagai. Tu mama cedu leh si de. Piasa mina matang eh, cedu alon tu pelde bape. Biro cedu pelde mah hotel awa. Kemarau panzi yang ti dua leh luda tu malay pare. Tu nama ya free mana? Lady Penny Ramsan suruh piasa mina, tiada ya asyiknya ya, bukan ini dia. Freeman ya Ramsan ya debe bobi. Nampak mata ni Ramsan ni, betul nak pelar.
ကျွန်တော်ကလည်းလီဒီပန်နီရဲ့တငယ်ချင်းအရင်ကြီးပေါ့လေတခါတော့ရမ်ဆန်ကိုလူပုံအလဲမှာလီဒီပန်နီနဲ့သူမရဲ့ချစ်သူမာတင်ကကြာကူလီကောင်းဆိုပြီးအဆက်ခွဲလိုက်တယ်ဗျအဲ့ဒီကိစ္စနဲ့နောက်ပိုင်းမာတင်နဲ့ရမ်ဆန်ပြဿနာတွေဖြစ်ပြီးအပြန်အလှန်ထိုးချိန်ကြတယ်ရမ်ဆန်ဘက်မှာဖရီးမန်ပါတယ်မာတင်ဘက်မှာတော့ကျွန်တော်ပေါ့ဗျဒါပေမဲ့မထင်မှတ်ပဲမာတင်ကမတော်တဆထိခိုက်
ဲ့ဆန္ဒတော့မရှိခဲ့ပါဘူးအဲ့ဒီအမှုစစ်စီတော့တရားသူကြီးကရမ်ဆန်နဲ့ဖရီမန်ကိုထောင်နှစ်ရှည်ချခဲ့တယ်ဗျကျွန်တော်ကတော့မျက်မြင်သက်သေလုပ်ခဲ့တယ်နောက်တော့သူတို့နှစ်ယောက်ထောင်ကနေထွက်ပြီးတော့ကျွန်တော်နဲ့လေဒီပန်နီနဲ့တိုင်ပင်ပြီးဒီရွာလေးကိုရှောင်ထွက်ပြီးဇက်မြုပ်နေတာလေဒီပန်နီရောက်ပြီး6လလောက်မှသူမအကူညီနဲ့ကျွန်တော်တို့သားဖဒီရွာကိုပြောင်းလာခဲ့တယ်ဗျတရားသူကြီးလည်းအငိမ့်စားယူပြီးတော့မရှိမနှောင်းမဲ့ဒီရွာကိုပြောင်းလာပြီးနေနေတာပဲလေဒီပန်နီရဲ့နာမည်ရင်းကလီလီယန်လေဒီရွာကဘော့ပန်နီရိုးဆိုတဲ့တထေးလေးနဲ့ယူပြီးတော့လေဒီပန်နီရိုးဆိုပြီးဖြစ်သွားတာပါပဲအခုတော့ရမ်ဆန်ကဒီထိလိုက်လာတာပဲရိုနီကဒီလိုရှင်းပြပြီးတော့ရှာလော့ဟုံးကမနဲ့တော့ကကျွန်တော်စီစားလာတယ်ဗျဒါပေမဲ့အဲ့ဒီကျင်းနန်းစာကိုစားဖို့တမာမပို့ဘူးကျွန်တော်မိတ်ဆွေ inspector ဖုန်းဆက်မှာကျွန်တော်သိရတယ်။ဒါကြောင့်ကျွန်တော်စာပို့သမားဝီလီကိုတန်တရားဝင်ခဲ့တယ်ဗျာ။နောက်ပြီးခင်မားစီကို Ramsan နာမည်နဲ့စာလာတယ်ဆိုလို့ခင်မားစာတဲခုခံမှာကြံခဲ့တာကျွန်တော်ဖတ်ပြီးပြီ။အဲ့ဒီစာကတစိ့ကောင်အတုဗျာ။ဘဲကမှပို့တာမဟုတ်ဘူး။စာပို့သမားဝီလီကဒီရွာမှာတင်သူ့ဟာသူကြံဖန်တစိ့ကောင်ကတ်ပြီးတော့ခင်မားစီကိုပို့တာ။ဗျာ။ဟုတ်လားဆုံးတော့ကြည်။ဒါဆိုဝီလီကရမ်ဆန်ခါထားတဲ့လူသက်သမားများလားဗျမစ္စတာရိုနီကထိုကဲ့သို့မေးလိုက်ပါတယ်ဒီအခါမှာရှာလော့ဟုံးကကျွန်တော်ထင်တာတော့စာပို့သမားဝီလီဟာရမ်ဆန်ပဲဖြစ်လိမ့်မယ်ဗျဒီစကားကြတော့မစ္စတာရိုနီကမဟုတ်တော့ဘူးဆုံးတော့ကြည်ရမ်ဆန်ကဒီမျက်နှာမျိုးမဟုတ်ပါဘူးဒီအခါမှာရှာလော့ဟုံးကဒီမှာရိုနီရမ်ဆန်ခြေတစ်ဖက်မတန်ဘူးဗျခုဝီလီလည်းခြေတစ်ဖက်မတန်ဘူးအာဆုံးတော့ကြည်ကလည်းရမ်ဆန်က6တော့ပုံမှန်ပါပဲ။ဝီလီကိုလည်းအမြဲတွေ့နေတာပုံမှန်ပါပဲဗျ။ကျွန်တော်တော့ရမ်ဆန်ဟာဝီလီမဖြစ်နိုင်ဘူးလို့ထင်တာပဲ။ဒီအခါမှာရှာလော့ဟုံးကဒီလိုရှိတယ်ရွန်နီ။ရမ်ဆန်ကထောင်ကထွက်ပြေးတော့မှ6တော့ကိုတနက်မှန်ခဲ့ဘူးတယ်။အဲ့ဒါခင်ဗျားတို့မသိဘူး။ဝီလီလည်းသူ့ဘောင်းမီရှိအောင်မှာစတီးတိုင်ဒါမှမဟုတ်တစ်တားတိုင်နဲ့တောက်ထောက်ပြီးတော့ပုံမှန်6တော့လို့ဟန်လှောက်လျှောက်နေတာကျွန်တော်ကစုံတော့မျက်စိနဲ့မြင်တယ်ဗျ။ပြီးတော့ဝီလီကိုအုတ်ထုတ်ချွတ်ပြီးတော့မျက်မှန်နဲ့နှာခမ်းမွေးမုတ်စိတ်မွေးတွေကိုဖယ်လိုက်ရင်ဝီလီကတကယ်လူကြောတယောက်ပဲဗျဒါတော့ချောတဲ့သူကသူ့ရုပ်ပြတ်အောင်သူနေပါမလားနောက်ပြီးတော့ဝီလီရဲ့မျက်မှန်ထူးသာထူးတယ်ပါဝါမပါဘူးဗျဒီတော့ကျွန်တော်ဝီလီကိုထောင်ဖမ်းမယ်ဗျကျွန်တော်အတွေ့မမှားတော့ဘူးဒီကပြန်ပြီးရင်ဝီလီကိုရှာပြီးတော့ဖះเจ้าနာခေါ်ခဲ့မယ်ခင်ဗျာဖះเจ้าနာကနေစောင့်နေရောနီဟုတ်ပြီလားဟုတ်ပါပြီဆုံးတော့ကြည်ဒါနဲ့ရွန်နီခင်ဗျားတနက်ကျွန်တော်ကိုပြေးပါရမ်ဆန်ကိုဥပဒေအရပဲဖမ်းမယ်ခင်ဗျားလူတတ်မှုမကျူးလွန်ပါနဲ့ဒီအခါမှာရွန်နီလဲသူ့ရဲ့နှလုံးပြူတနက်ကိုရှာလော့ဟုံးကိုပြေးပြီးတော့ဖះเจ้าဘက်ထွက်သွားပါတယ်ရှာလော့ဟုံးလဲတဲခူကန်ကိုပြန်လာခဲ့ပါတယ်တဲခူကန်ရောက်တော့ဝီလီကိုအခန့်အသင့်မဲ့တွေ့ရပါတယ်ဒေါက်တာဝက်ဆန်ကတော့အရက်မူအောင်တောက်ပြီးတော့ဇပွဲပေါ်မှာဝမ်းလျားမှောက်လို့နေပါတယ်ဝီလီကျွန်တော်တွဲဖက်ဝက်ဆင်ကတော့မှောက်နေပြီလောက်ပါအောင်သူ့ကိုအိတ်ခမ်းနဲ့ပို့ဖို့ဒီအခါမှာဝီလီကမိတ်ဆွေရွာသားတချို့နဲ့ဒေါက်တာဝက်ဆန်ကိုအိတ်ခမ်းနဲ့ထိပို့စီပါတယ်ဒီနောက်မှာရှာလော့ဟုံးကဝီလီရေကျွန်တော်ဖះเจ้าမှာသွားကျင်လို့ဗျကျွန်တော်ရဲ့မိတ်ဆွေလည်းမူးပြီးအိတ်နေတော့ခင်ဗျားအဖော်လိုက်ပေးပါလားဒီလိုပြောတဲ့အခါမှာစာပို့သမားဝီလီကအာဆုံးတော့ကြည်မစ္စတာရိုနီကသူ့တဲခုံကကျွန်တော်ကိုကြီးခိုင်းထားတယ်တခြားတယောက်ခေါ်သွားပါလားဗျာဒါနဲ့ပဲရှာလော့ဟုံးကတခြားသူတွေကိုမခေါ်ချင်ဘူးဘီလီရွာသားတွေကအစိုးရင်လွတ်နေတယ်နောက်ပြီးဒီလူတက်မှုတွေရဲ့တရားခံရမ်ဆန်ဆိုတဲ့သူဒီရွာရောက်နေတယ်ပြောတယ်ဗျာကျုပ်တယောက်ထဲထက်အဖို့ပါရာပူအစဉ်ပြေလို့ခင်ဗျားခေါ်တာဗျာရမ်ဆန်ဆိုတဲ့နာမည်ကြားတဲ့အခါမှာဝီလီဟာမျက်နှာပြတ်သွားပါတယ်ပြီးတော့သူ့ရဲ့စိတ်ထဲမှာရှာလော့ဟုံးကတရားခံပေါ်ထုတ်ဖို့နီးနေပြီလို့တွေးမိပါတယ်ဒ
ဂျာနေဘဲဝီလီလဲရှာလော့ဟုံးနဲ့လိုက်ခဲ့ပါတယ်ရှာလော့ဟုံးကဒေါက်တာဝက်ဆန်ကိုအိတ်ခန်းနဲ့ပို့ချိန်ကဒေါက်တာဝက်ဆန်ရဲ့ကုတ်အင်ကြီးတွေကိုစားတစောင်းထည့်ခဲ့ပါတယ်ပြီးတဲ့နောက်မှာရွာသားတယောက်ကိုလည်းနိုင်ယူဝက်နေရင်ဒေါက်တာဝက်ဆန်ကိုနှိုးပေးဖို့လက်သိပ်ထိုးပြီးမှာခဲ့ပါတယ် ဒီနောက်မှာရှာလော့ဟုံးနဲ့ဝီလီတို့လည်းဖျားချောင်းရှိရာကိုလမ်းလျှောက်သွားကြပါတယ်လမ်းတစ်လျှောက်မှာစကားတွေပြောသွားကြရင်လည်းနိုင်ယူဝက်ခန့်အချာမှာတော့ဖျားချောင်းအနီးရောက်သွားကြပါတယ်အချိန်ကတော့နေဝင်တာတော်တော်ကြာပြီးမှောက်မိုက်သွားပြီဖြစ်ပါတယ်ရိုနီဂျိုတင်ပြီးစောင့်နေမယ့်နေရာကိုရှာလော့ဟုံးကဦးတည်ပြီးတော့ရှောင်နေပါတယ်ဒီနေရာမှာလမ်းကကျင်းမြောင်းတဲ့အတွက်ရှာလော့ဟုံးကရှေ့ကသွားပြီးတော့
မသိဘူးဗျ။ရှာလော့ဟုန်းကဒီလိုမေးတဲ့အခါမှာဝီလီကဘဲကရမ်ဆန်လဲဆုံးတော့ကြည့်ရဲ့။ဩလူသက်သမားရမ်ဆန်ပါဝီလီရဲ့ပြဇာတ်မင်းသားလူကျော်တယောက်ပေါ့ဗျာ။ဒါပေမဲ့သူ့ခမရထောင်ကထွက်ပြေးရင်းနဲ့ခြေတစ်ဖက်မတန်ဘူးဖြစ်သွားရှာတယ်။ရှာလော့ဟုန်းကပြောနေပြီမယ်ဝီလီကနှုတ်ဆိတ်နေပါတယ်။ဒါနဲ့ဝီလီခင်ဗျားကျွန်တော်စီလာတဲ့စာကိုဘာလို့လာမပို့တာလဲဗျ။ရှာလော့ဟုန်းကဒီလိုမေးတဲ့အခါမှာဘဲကစာတော့ဆုံးတော့ကြည့်ရဲ့။ဩဝီလီရဲ့လန်ဒန်ကအင်စပက်တော်ကကျွန်တော်စီပို့တဲ့စာလေ။ဟာလန်ဒန်ကစာမရောက်ပါဘူးဆုံးတော့ကြည့်။ဩဟုတ်လား။ဒါဖြင့်လန်ဒန်ကစကော့တလန်ရက်လို့အဖွဲ့အစည်းကအင်စပက်တော်တယောက်ကကျုပ်စီကိုဖုန်းဆက်ပြီးတော့စာပို့လိုက်တယ်လို့လှမ်းနောက်တာတော့တတော်အထိတ်ပင်မရှိတာပဲနော်ဝီလီ။ဒီလိုပြောပြီးတော့ရှာလော့ဟုန်းကကြီးလိုက်ပါတယ်ပြီးတော့ကျွန်တော်ကစာမရောက်ဘူးလို့သူ့ကိုပြောတော့စာထဲမှာရေးထားတဲ့ Lady Penny အကြောင်းတွေကိုကျွန်တော်မိတ်ဆွေ Inspector ကကျွန်တော်ကိုဖုန်းထဲမှာပြောတယ်ဗျ Lady Penny မင်းသမီးဘဝတော့ဇလန်းအစုံဖုန်းထဲကိုမမောတမ်းကိုပြောသွားတာပေါ့ဗျာရှာလော့ဟုန်းကပြောနေပြီမယ်လေဝီလီကတော့နှုတ်ဆက်လျက်ရှိနေပါတယ်ပြီးတော့ဝီလီ Ronnie Zee ပို့တဲ့စာကတစိကောင်းအတုနေဗျာဒီရွာမှာရင်ရေးပြီးတော့ကြံဖန်ပို့လိုက်တဲ့စာပဲ။ရမ်ဆန်ကရိုနီကိုလာတတ်မယ်လို့ချင်းချောက်တဲ့စာလေ။ခင်ဗျားအဲ့ဒီစာကိုဘယ်လိုရတာလဲ။ဒီအခါမှာဝီလီဟာသူ့လွယ်အိတ်ထဲကနေတစုံတစ်ခုကိုထုတ်ယူပြီးတော့ရှာလော့ဟုန်းစီလက်လှမ်းလိုက်ပါတယ်။သတိအပြည့်ရှိနေတဲ့ရှာလော့ဟုန်းကအမြန်ပဲလက်ပြန်ရိုက်ချလိုက်တဲ့အခါမှာဝီလီလည်းလဲကျသွားပါတယ်။သူ့ရဲ့လက်ကကင်ထားတဲ့တန်ချစ်ကလေးလည်းလွတ်ကျသွားပါတော့တယ်။ပြီးတော့ရှာလော့ဟုန်းကဝီလီရဲ့ခြေတစ်ဖက်ကိုအားနဲ့ဖိနှိမ်လိုက်ပါတယ်။ဒီအခါမှာဘောင်းမီထဲမှာထောက်ထားတဲ့တစ်သားတောက်ကိုနင်းမိပါတယ်။ကဲဘယ်လိုလဲကိုလူကျော်။မင်းကရွာမှာစားပုတ်သမားဟန်ဆောင်ပြီးတော့လူတတ်မှုတွေဇက်တိုက်ကျူးလွန်နေတယ်ပေါ့လေ။ဟုတ်လား။ထောင်ဖောက်ပြီးတော့တနတ်ထီလို့မတန်တဲ့ခြေတော့ကိုထောက်ထောက်ပြီးတော့ဘာမှမဖြစ်ဟန်ဆောင်မိမယ်။ငါကသိတယ်ကွာ။မင်းမမွေးခင်တည်းကငါစုံတော့လုလာတာရမ်ဆန်။နားလေလား။လဲကြနေတဲ့ဝီလီဟာမျက်မှန်ဒီနှခမ်းမွေးမုတ်စိတ်ငွေတွေဖယ်လိုက်တဲ့အခါမှာတော့ခံ냐ချောမောတဲ့လူတယောက်အသွင်ပေါ်လာခဲ့ပါတယ်။ဒီအချိန်မှာမထင်မှတ်ပဲစောင်းဆိုင်နေတဲ့ရွန်နီကထွက်လာပါတယ်။ရှာလော့ဟုန်းလည်းသတိတစ်ချက်လွတ်ပြီးတော့ရွန်နီကိုလှည့်ကြည့်တဲ့အချိန်မှာရမ်ဆန်ဟာကြံချီတစ်ဖက်နဲ့ရှာလော့ဟုန်းကိုလှမ်းကန်ပြီးတော့ထပြေးပါတော့တယ်။ရှာလော့ဟုန်းလဲကျသွားပြီးနောက်ရွန်နီလည်းရမ်ဆန်အနောက်ကိုပြေးလိုက်ပါတော့တယ်။ရမ်ဆန်ဟာခြေတစ်ဖက်မတန်မိမဲ့အပြေးကတော့မနှေးလှပါဘူး။ဒါပေမဲ့လည်းသမီးစောကတ်နေတဲ့ရွန်နီလက်ကတော့မပြေးနိုင်ပဲနှစ်ယောက်သားလုံထွေးပြီးဘွတ်အိုင်ထဲကိုပြုတ်ကျသွားပါတယ်။သူတို့နှစ်ဦးလုံးဘွတ်ထဲမှာလုံထွေးပြီးတော့အပြန်အလှန်တပ်ပုတ်နေကြပါတယ်။ရွန်နီဟာဒေါသတကြီးနဲ့ရမ်ဆန်ရဲ့မျက်နှာကိုဘွတ်ထဲနှစ်ပြီးတော့လက်ဘင်းကိုညှစ်ထားပါတယ်။ဒီအချိန်မှာဒေါက်တာဝက်ဆန်နဲ့ရဲတွေလည်းရောက်ရှိလာပြီးတော့ရွန်နီကိုဝိုင်းဆွဲကြပါတယ်။ဒါပေမဲ့ဘွတ်ထဲမှာခေါင်းနှစ်ပြီးတော့လက်ဘင်းညှစ်ခံခဲ့ရတဲ့ရမ်ဆန်ဟာသေးဆုံးသွားခဲ့ပါတယ်ရှာလော့ဟုန်းလည်းရမ်ဆန်ရဲ့လက်ဘွေရာပါတဲ့တန်ကျစ်ကလေးကိုစာဂျင်တော်မစင်စီအပ်လိုက်ပါတယ်ဒီနောက်ရှာလော့ဟုန်းကရွန်နီရောဗျကြည့်ပါဦးရမ်ဆန်ကိုဖမ်းရင်းနဲ့အပြန်အလှန်တပ်ပုတ်နေတာဒီမှာရမ်ဆန်တော့တည်သွားပြီရွန်နီကဟိုမှာရှိပါတယ်ဆုံးတော့ဒီတတိတော့လစ်သွားပြီဗျသူတို့လုံထွေးနေတာကိုမင်းဆွဲထုတ်ယူပါတယ်ဒီနောက်တော့သတိလစ်နေတဲ့ရွန်နီကိုအရေးပေါ်ပြုတ်လုပေးကြပါဗျ
ဒီလနေတဲ့ရော်နီနဲ့တေဆုံသွားပြီဖြစ်တဲ့ရမ်ဆန်တို့ရဲ့အလောင်းကိုရဲကားပေါ်တင်ပြီးတော့စာဂျင်တော်ဆင်တို့လည်းပြန်ထွက်လာခဲ့ကြပါတယ်။ရမ်ဆန်တေဆုံသွားပြီဖြစ်တဲ့အတွက်ထိုရွာကလေးရဲ့လူသက်မှုတွေကတော့ပြီးဆုံးသွားခဲ့ပြီဖြစ်ပါတယ်။ရော်နီဟာလည်းနိုင်ပိုင်းအတွင်းမှာသတိပြန်လည်လာခဲ့ပါတယ်။နောက်နေ့ရက်မှာတော့ရှာလော့ခ်ဟုန်းနဲ့ဒေါက်တာဝတ်ဆန်တို့လည်းစာဂျ
ne te si chi yu a lu ta mu lo a mi ya re pa da bian song dao za lan li ga ro di ma be pi song na bi phit ba re khmyar a be na sin mu twa a long go jesus a thu be tin shi ba re khmyar